Nine were ego, salam mirelo, biolare, tice mu chocuco, a jango, tensa, bejamare. Natana sat donut, tana sat lay, tiny do ya di dua. Phrae United dingo, gangshi, twagere, memalayas, and thing a tice muhang chocucoa. Phrae United then a do, nine were ego, yashi, anchoza, domelo, biolare. A gula may yadi ma, Phrae United, then drap, and legazago, and yashira. ပြောရှင်ရပါတယ်ဒီသိန်းဟာကျွန်တော်အသင်ဟောင်းတစ်သင်းဖြစ်တယ်လို့ကျွန်တော်ရောက်ရှိတဲ့အချိန်မှာကျွန်တော်ကိုနွေးနွေးထွေးထွေးနဲ့ပြန်လဲကြိုးစားကြရတဲ့အတွက်တကယ်ကိုကျေးဇူးတင်ပါတယ်အခုအသင်းမှာအကောင်ဆုံးပုံစံပြသနိုင်ဖို့အတွက်ကြိုးစားလေ့ကျင့်နေပြီအသင်းရဲ့ယာတီကြိုးခြေစမ်းပွဲတွေမှာလည်းအကောင်ဆုံးပုံစံပြသနိုင်ဖို့မျှော်လင့်ထားပါတယ်ထိုင်းပြိုင်ပွဲတွေလို့ပြိုင်ဆိုင်မှ
Kyaw Koko ကအသင်းနဲ့ပြုလုပ်တဲ့အင်တာဗျူးမှာဖြေကြားခဲ့ပါတယ်။တိုက်စစ်မှုကျော်ကိုကရန်ကုန် United ကစားသမားဘွားတွေကထိုင်းလီမှာထွက်ပြီးကစားလို့တဲ့ဆန္ဒရှိတာကြောင့်2019-2018ရာသီမှာတော့ထိုင်းလီဝမ်ကလပ်ချင်းမတ် United အသင်းနဲ့ထိုင်းလီဒူကလပ်စမတ်ပက်ခရန်အသင်းတွေမှာအငှားတော်ရောက်ကစားခဲ့ပြီးရန်ကုန် United အသင်းနဲ့စာချုပ်ကုံဆုံးချိန်မှာတော့ထိုင်းလီကလပ်အသင်းတွေဖြစ်တဲ့စူကိုထိုင်းသင်ချင်းမိုင်သင် Phrae United အသင်းနဲ့ရှရောင်းအသင်းတွေမှာကာလာတူတော်ရောက်ကစားခဲ့ပါတယ်နောက်ပိုင်းမှာတော့တိုက်စစ်မှုကျုပ်ကိုကဒဏ်ရာပြဿနာတွေနဲ့ရုန်းကန်ခဲ့ရတာကြောင့်ထိုင်းလီကလပ်တွေကနေခਿੱတအနားယူခဲ့ပြီးထိုင်းအပျော်ရန်ပြိုင်ပွဲတွေမှာသာဝါသနာအရဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။2023မြန်မာလီရာသီစမှာတော့ရှဲယူနိုက်တက်အသင်းကိုပြောင်းရွှေ့ဖို့နှိစက်ခဲ့တဲ့တိုက်စစ်မှုကျုပ်ကကစားသမားမတ်ပုံတင်ခြင်းကိုအချိန်မီဆောင်ရွက်နိုင်ခြင်းမရှိခဲ့တာကြောင့်ရှဲယူနိုက်တက်အသင်းနဲ့စာချုပ်ဖြတ်သိမ်းခဲ့ရပြီးကလပ်လက်မှတ်ဘဝကိုရောက်ရှိခဲ့ပါတယ်။မကြမီရပိုင်းတွင်းမှာပြန်လည်စတင်တော့မယ်2023-2024ထိုင်းလီရာသီမှာတော့ကျုပ်ကိုကိုရဲ့အသင်းဟောင်းဖြစ်တဲ့ Phrae United အသင်းဟာအသင်းရဲ့လိုအပ်နေတဲ့တိုက်စစ်အင်အားကိုဖြစ်တင်းတဲ့အနေနဲ့တနက်စာချုပ်နဲ့ကျုပ်ကိုကိုကိုပြန်လည်ခေါ်ယူခဲ့တာဖြစ်ပါတယ်လက်ရှိချိန်မှာတော့တိုက်စစ်မှုကျုပ်ကိုက Phrae United အသင်းရဲ့ရာသီကြိုခြေစမ်းပွဲတွေမှာပါဝင်ကစားလျက်ရှိသလိုပြီးခဲ့တဲ့ရပိုင်းကရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီသွေးကလပ်အသင်းကိုအနိုင်ရရှိခဲ့တဲ့ခြေစမ်းပွဲစဉ်မှာလည်းတွင်ကိုတကိုရရှိအောင်ဆွမ်းဆောင်နိုင်ခဲ့ပါတယ်။တိုက်စစ်မှုကျော်ကိုကိုရဲ့ Phrae United အသင်းဟာအောက်တိုဘာ2ရက်နေ့ကတန်ပိုင်ရဲ့ချင်းမ United အသင်းနဲ့ခြေစမ်းပွဲရှင်ပြိုင်ကစားခဲ့ပြီးတော့လာမယ့်အောက်တိုဘာ4ရက်နေ့မှာတော့မမောင်းလင်းခြေစမ်းပြကစားနေတဲ့ထိုင်းလီဝမ်ကလပ်လက်ဖွန်ဝါရီယာအသင်းနဲ့ခြေစမ်းပွဲကိုဆက်လက်ရှင်ပြိုင်ကစားမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နိုင်ပွဲကိုစာလောင်နေတဲ့Phrae United တရဲ့တိုက်စစ်မှုကျော်ကိုကိုရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှု update တွေအားလုံးကိုကျေးဇူးတင်ပါတယ်။